မာနကထားတတ်ရင်စေးဘက်ဝင်တယ်သွားပါမထားခဲ့ခင်ကတည်းကကို့တန်ရာနဲ့ကိုကြံနေရစ်ချင်သူပါငါရင်ဝင်တစ်ခုလုံးကမင်းထိုးမဲ့ဓာတ်ရဲ့တအိမ်ကြီးနဲ့အမူအရာကမင်းပြောနေတဲ့ငါနားမလဲတဲ့ဘာသာစကားပဲမျက်လုံးလေးတောင်းကပ်ပြီးကြည့်လိုက်တာနဲ့တညလုံးငါမျက်လုံးလေးဖြားတော့တာပဲရာသီလည်းမသိတော့ဘူးပန်းနဲ့လည်းမညှိကျင်တော့ဘူးအရသာရှိမဲ့ထင်တဲ့အရာတွေခါတက်ခဲ့ပြီဂတိသစ္စာတွေဆေးဘက်မဝင်မှန်းတိတိနဲ့တွေ့နေကြမဲစလီပင်ရိတ်အောင်ရောက်တိုင်းမော့ကြည့်နေတယ်လင်းမိုးဆွေ2015